ဆို intro ကနေပဲတို့တွေစလိုက်ကြတော့နော်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ 𝐂𝐜𝐴𝐻 Academy ကနေ PTE ဆံပွဲကိုပထမဦးဆုံးအကြိမ်ဖြေဆိုပြီးတော့မှ desire score လိုချင်တဲ့အမှတ်ကိုရသွားတဲ့ညီလေး Liam အခုကတော့ဒါ Liam လို့ခေါ်နေကြပါနော်ဆိုတော့ brother Liam နဲ့မိကွန်းလေးတွေမေးဖြေတချို့လုပ်ဖို့ဖိတ်ခေါ်ထားပါတယ်ညီလေးမင်္ဂလာပါမင်္ဂလာပါဆရာ Okay ဆိုတော့ဆံပွဲတွေလည်းပြီးသွားပြီပြင်ပန်းသွားပြီဟလာအခုတော့နာနာနေနေပြန်ဖြစ်သွားပြီပေါ့ဆံပွဲဖြေဖို့ဟလာစူးစမ်းနေတဲ့အချိန်တုန်းကတော့တော်တော်လေးအချိန်နေပြီးခဲ့ရတယ်ဟုတ်ပြီဆိုတော့ကိုကတော့မိကွန်းလေးတွေတချို့စဉ်းစားထားတာရှိတယ်ပေါ့နော်ဆိုတော့ပထမဆုံးအနေနဲ့ညီလေးကိုမေးချင်တာက language proficiency test English နဲ့ပတ်သက်တဲ့ language proficiency test တွေအများကြီးရှိတဲ့ထက်ကမှဘာကြောင့် PTE ဖြစ်သွားတာလဲဘာကြောင့် PTE ဆံပွဲကိုရွေးချယ်ဖြစ်ခဲ့တာလဲဒါလေးကိုနည်းနည်းလောက်ရှင်းပြပေးပါဦးဟုတ်ကဲ့ဟိုPTE ကိုရွေးချယ်ရတာတော့သူကတခြား test လိုမျိုးလို့ပေါ့နော်သူက human ဒီလူကနေ check တဲ့ဟာမဟုတ်တဲ့အခါကျတော့ပြော AI အသုံးပြုထားရပြောကျွန်တော်ကဒီ online နဲ့စာသင်နေကြဆိုတော့လေ online နဲ့ Zoom နဲ့သင်နေကြဆိုတော့ဒီ online base ကိုပို့ပြီးတော့ကြိုက်တယ်ပြီးတော့ AI နဲ့စစ်ထားတာဆိုဟိုလူအမှားတွေတိတ်မရှိဘူးပေါ့နော်အဲဆိုတော့ပို့ပြီးတော့စိတ်ချရတယ်အဲ့အတွက်ကိုရွေးချယ်ရခြင်းဖြစ်တယ်ပြီးတော့ကျွန်တော်ဒီ PTE test မဖြေခင်မှာပေါ့နော်ဒီမရွေးချယ်ခင်မှာ IELTS ကိုကျွန်တော်တက်ခဲ့တဲ့ခါကျတော့ဟိုတိတ်ပြီးတော့ဒီသဘောမတွေ့ဘူးလို့ပြောရမှာပေါ့နော်အဲ့နဲ့ဒီ video ပို့ပြီးတော့သဘောကျသွားတာပေါ့နော်ဒီ video လေးတွေကြည့်ရင်လည်းvideo ရွေးချယ်အချင်းဖြစ်တယ်ပြီးတော့ယုံကြည်စိတ်ချရတဲ့အတွက်ပေါ့နော်အကြောင်းရင်းကတော့ Okay ဟုတ်ပြီဆိုတော့အဓိကအဖြစ်တော့ computer based system နဲ့သွားတယ်ဆံမိုးပဲတစ်ခုဖြစ်တယ်ဆိုတော့အဲ့ဒါအပြင်ဟာလားဒီတို့တွေသင်ကြားမှုဘိုင်းမှာလည်း 𝐂𝐴𝐻 ကိုရွေးချယ်ခဲ့တယ်ဆိုတော့ 𝐂𝐴𝐻 ကိုရွေးချယ်ခဲ့တာကတော့ဒါအခုညီလေးပြောသွားတဲ့အထဲမှာကတော့ဒီ online class တစ်ခုဖြစ်တယ်ကိုကလည်း online class နဲ့ familiar ဖြစ်လို့ရွေးချယ်ခဲ့တယ်ဆိုတော့အဲ့ဒါအပြင်เนาะဒါကတော့ရေးပြအဖြစ်ပြောသွားတာပေါ့အဲ့ဒါအပြင် 𝐂𝐴𝐻 ကိုဟလာဘယ်လိုများမိတ်ဆက်ပြီးတော့မှဘာကြောင့်ဒီ 𝐂𝐴𝐻 မှာပဲတက်မယ်ဆိုပြီးတော့မှဆုံးဖြတ်ချက်ကိုချပစ်ခဲ့တာလေဆိုတော့ဒါလေးလည်းနည်းနည်းလောက် sharing လုပ်ပေးပါဦးဟုတ်ကဲ့alchemist ကိုရေးတာကြတော့ဟိုဒီ IELTS ကျွန်တော်ကျောင်းတော့မပြီးသေးဘူးပေါ့နော်ကျောင်းကမပြီးသေးဘူးအဲ့ဒီခါကျတော့နိုင်ငံခြားကိုလည်းကျောင်းဆက်တက်ချင်တဲ့ခါကျတော့ကျွန်တော်အမတယောက်alchemist မှာတက်တဲ့သူရှိရပေါ့နော်ကျွန်တော်အမအဝင်ခွဲသူကပြောတာပေါ့နော်ဒီ IELTS တို့ IELTS တို့ TOEFL တို့မတက်ချင်ဘူးဆိုရင် PTE လည်းရတာပဲ online နဲ့အခုတက်နေတဲ့ကျောင်းအရန်ကောင်းတယ်ပေါ့နော်ဒီသူတို့ဆရာတွေလည်းတင်ကြရေးလဲကောင်းတယ်ပြီးတော့အမဆိုရင်လည်းအခုဒီသူကအခုအမကအဆင်ပြေမှုလေးရှိတဲ့အခါကျတော့သူကစမတက်နိုင်တော့တာပြီးတော့မဖြေဖြစ်တာပေါ့နော်အဲ့လိုမျိုးတောင်မဟုတ်ဘူးဆိုရင်အမဆိုရင်ဖြေပြီးနေပြီဆရာတွေလည်းကောင်းတယ်ပေါ့နော်အဲ့ခါကျတော့ဒီကျောင်းကိုတက်ချင်နေစင်တော့တက်လိုက်ပေါ့လို့ပြောတော့အဲ့ခါကျတော့ကျွန်တော်လည်း research ပေါ့နော်ဒီ Facebook page မှာသူအမကပြောတဲ့ခါကျတော့ Facebook page မှာတွားတယ်ပြီးတော့ review လေးတွေကြည့်ရပြီးတော့ Google မှာလည်းကြည့်ရခါကျတော့ review ကလည်းကောင်းတဲ့ခါကျတော့လေတက်ချင်သွားတယ်ပေါ့နော်ပြီးတော့ဈေးကလည်းအဲ့လောက်ကြီးဟိုအရန်မတုံမတန်စအများတာလည်းမဟုတ်တဲ့ခါကျတော့ဈေးကလည်းတင်လေးပဲဆိုတော့လေအဲ့ခါကျတော့ကျွန်တော်လည်းရေးချလိုက်တာပေါ့နော်ပြောတကယ်လည်းတင်ကြားရဲ့အပိုင်းမှာလည်းအရန်ကောင်းသွားတယ်ဟုတ် Okay ဆိုတော့ဟာလာဒီဆွေးနွေးချတယောက်က recommend ပေးတာတော့မှကိုကလက်တွေ့ကြတဲ့ review တွေကိုတော့ပြမဖတ်ကြည့်တယ်ဟာလာ research တွေလုပ်သေးတယ်ဒီလိုမျိုးကိုအတွက်အဆင်ပြေပြီလို့ယူဆလို့တာ 𝐂𝐴𝐻 ကိုရွေးချယ်ဖြစ်ခဲ့တယ်ပေါ့ဆိုတော့ဒါကတော့ဟာလာကောင်းမွန်တဲ့ဆုံးဖြတ်ချက်တစ်ခုပဲဆိုတော့နောက်တစ်ခုခုနကပြောထားတဲ့အချိန်မှာလည်းဈေးနှုန်းလေးပါတာပေါ့နော်ဆိုတော့𝐂𝐴𝐻 ကနေဒီမြန်မာကျောင်းသားတွေအကုန်လုံးအတွက် reasonable price ဖြစ်အောင်လို့ကိုစီစဉ်ပေးထားတယ်ပေါ့ဆိုတော့ဟာလာအဲ့အတွက်ကိုလည်း mention လုပ်ပေးသွားတာလေးတွေ့ရတယ်ဆိုတော့ဟုတ်ပြီနောက်တစ်ခုကတော့အခုတို့ဒီ 𝐂𝐴𝐻 မှာနေမယ်ရွေးချယ်စရာဟာလာအတန်းပုံစံမျိုးတွေရှိခဲ့တယ်ပေါ့ဆိုတော့ဒီပေါ်ကနေမှအခုဒီ brother Liam က 3 month preparation class ကိုရွေးချယ်ပြခဲ့တယ်ဆိုတော့ဒီအကြောင်းလေးကိုလည်းနည်းနည်းလောက်ရှင်းပြပေးပါဦးကိုသွားခြင်းတဲ့ journey နဲ့ဟာလာကိုလိုချင်တဲ့အမှတ်နဲ့ကိုတက်ချင်တဲ့အတန်းကိုဟာလာဒီလိုမျိုးတိတိဆန်ဆန်ဖြစ်သွားအောင်ဘယ်လိုများ research လုပ်ခဲ့တာလဲဘယ်လိုများရွေးချယ်ခဲ့တာလဲဒါလေးလည်းပြောပြပါဦးဟုတ်တော့ဒီ3 month ကိုရွေးလိုက်တာကလေဟိုမတေချာတော့ဘောနော်ဟို
ဘယ်လောက်ပဲတင်ကြရကောင်းကောင်းကွာဟိုအချိန်ဒီအချိန်အချိန်မရလိုက်ဘူးဆိုရင်ပေါ့နော်ဒီ prepare ပေါ့နော်ဟိုအရန်ကြီးကိုဟိုဘယ်လိုပြောမလဲဒီလေးလာခွင့်ပေါ့နော်ပြောလေ့ကျင့်ခွင့်မရဘူးဆိုတော့ဒီအလကားပဲဆိုပြီးတော့ကိုဟိုပြန်ပြောသတိပေးရဲ့အနေနဲ့3 month ကိုရွေးလိုက်တာပြီးတော့ကျမ်းမာရေးလည်းတိတ်မကောင်းတဲ့ခါကျတော့လေအဲ့ခါကျတော့3 month ကိုရွေးလိုက်တာဖြစ်တယ်ပြီးတော့1 month ကကျတော့ဒီတင်ဆရာမတင်ကြားရေးပိုင်းမှာပေါ့နော်တင်ကြားရေးပိုင်းနဲ့လေးလာတဲ့အပိုင်းမှာ intensive ဆိုတော့လေအရန်ကြီးစူးစမ်းရမယ်ပြီးတော့ကျွန်တော်ကလည်းကျမ်းမာရေးပိုင်းနဲ့အဆင်မပြေတဲ့မှုလေးတွေရှိတဲ့ခါကျတော့3 month ကိုရွေးလိုက်တာဖြစ်တယ်ဟုတ် Okay ဆိုတော့ဒီ 3 month ကိုရွေးချယ်မှုကတော့ဟာလာဒီအဓိကအဖြစ်တော့ညီလေးပြောသွားတဲ့အချက်လက်တွေကဆိုရင်တော့ practice make perfect ပဲဟာလာကိုကဒီ practice များများလုပ်ချင်တဲ့အတွက်ဒီလိုမျိုးဟာလာ3 month class ကိုရွေးချယ်ခဲ့တာဆိုတော့ဒါကလည်းဟာလာဆုံးဖြတ်ချက်မှန်ကန်တယ်လို့တို့တွေဟာလာသုံးသပ်လို့ရတာပေါ့ Okay နောက်တစ်ခုကတော့ဒါကတော့ရွေးချယ်ခဲ့တဲ့အပိုင်းလေးတွေကိုကိုတို့ပြောခဲ့တာပေါ့နော်ဆိုတော့ဒီနေရာမှာကိုကဘလောက်ပဲရွေးချယ်မှုမှန်ကန်ခဲ့ပါစေကိုယ့်ရဲ့အလုပ်လုပ်တဲ့ပုံမှာမူတည်ပြီးတော့မှကိုလိုချင်တဲ့ desires ကိုရတယ်မရဘူးကဆုံးဖြတ်ချက်ဟုတ်လားဒီလိုမျိုးအဖြေတစ်ခုဖြစ်သွားလိမ့်မယ်ဆိုတော့ဘယ်လိုများကိုယ့်ရဲ့ဒီ desires ကိုရအောင်အခုဒီမှာစာသင်ကြားမှုတွေပေါ်ကနေကိုယ့်ရဲ့လေ့လာမှုတွေကဘယ်လိုမျိုးရှိခဲ့တာလဲ 𝐂𝐴𝐴ကိုအသုံးပြုပြီးတော့မှဟုတ်လားလေ့ကျင့်မှုတွေလုပ်ခဲ့တယ်ဟုတ်ပြီဆိုတော့ဒါနဲ့ပတ်သက်ပြီးတော့မှကိုယ့်ရဲ့ study plan ကိုဘယ်လိုများလုပ်ခဲ့တာလဲဒါလေးလေနည်းနည်းလောက် sharing လုပ်ပေးပါဦးညီလေးOkay ဒီ study plan ကကျတော့ကျွန်တော်လည်းဘယ်လိုပြောဒီလုပ်ငန်းအိမ်မှာပေါ့နော်ကိုကလေးတွေကိုဒီစာလေးတွေသင်ကြားပေးရပြီးတော့အချိန်ကအဲ့လောက်ကြီးဒီမအားလက်တာတော့မဟုတ်ပြီမဲ့လေဟိုသင်ကြားချိန်လေးတက်လေးပေါ့နော်ကိုလေ့ကျင့်ချိန်လေးတက်ထားရဲ့ဥမာဆိုမနေ့ပိုင်းမှာဘယ်နှမိနစ်ပေါ့နော်ဘယ်နှမိနစ်ဘယ်နှနာရီလုပ်မယ်ဆိုပြီးတော့ဒီအချိန်လေးသတ်မှတ်ထားရဲ့ပြီးတော့အချိန်လေးလာတဲ့ခါမှာပေါ့နော်timer ထားတယ် timer ထားပြီးတော့ကိုလေ့ကျင့်တယ်ပေါ့နော်ဆရာတွေပြောသလိုပဲtimer ထားရဲ့ပြီးတော့ဒီသင်ခန်းAI နဲ့လေ့ကျင့်တဲ့ခါမှာမိနစ်လေးထားပြီးတော့အဲ့လိုမျိုး timer နဲ့လေ့ကျင့်တဲ့ခါကျတော့ကိုပို့ပြီးတော့ပို့ပြီးတော့အချိန်လည်းတိကျတာလေပြီးတော့နောက်ပိုင်းကျတော့ကိုယ့်ရဲ့အမှားတွေကိုပေါ့နော်ဒီ review ပြန်လုပ်တယ်ပြီးတော့ဒီဘာကြောင့်မှားလဲဆိုတာကိုပေါ့နော်အဲ့ဒါတွေကိုတေချာလေးပြန်ပြီးတော့လေ့လာတယ်ဘာကြောင့်ဒီနေရာမှားသွားသလဲပေါ့နော်ပြီးတော့ဆရာကြီးပြောသလိုပဲကိုပေါ့နော်နည်းနည်းဒီလေးလာတဲ့အချိန်မှာအာယုံဆက်ရတယ်ပြီးတော့ဖုန်းစင်တော့ online ကိုပိတ်ထားတယ် wifi ပိတ်ထားတယ်ပြီးတော့timer နဲ့ထားအဲ့လိုမျိုးတွေပေါ့နော်ပြီးတော့ဖြေတော့မဲ့အချိန်ကိုဆရာတို့ပြောသလိုပဲပေါ့နော်book ထားတာပေါ့နော် book ထားတဲ့အဲ့ book ထားတဲ့ခါကျတော့ကိုကအဲ့ပတ်စံလည်းအများကြီးပေးရတယ်ဆိုတော့လေမြန်မာငွေနဲ့ဆိုတော့များတဲ့ခါကျတော့ပတ်စံလည်းပေးရတယ်ဆိုအဲ့ဟာဒီကိုပတ်စံအဲ့လောက်တောင်ပေးထားတာဆိုပြီးတော့လေပို့ပြီးတော့စူးစမ်းသွားတာပေါ့နော်အဲ့လိုမျိုးကိုအဲ့လိုလုပ်ရတယ်ဟုတ်ဆိုတော့အဓိကအဖြစ်တော့ဒီ study လုပ်သွားတဲ့ဒီအနေထားမှာကတော့အခုတို့ကလည်းအင်စာတွေကိုဟာလာဒီ study plan တစ်ခုအနေနဲ့နေတိုင်းပေးတဲ့အချိန်မှာအကုန်လုံးမပြီးဘူးဆိုရင်တော့မှအတိုင်းအတာတစ်ခုထိနေတိုင်း practice လုပ်ချင်တဲ့သဘောတရားကိုအဲ့တုန်းကလည်းပြောပြခဲ့တယ်ပေါ့ဆိုတော့ဒါကိုလည်းညီလေးကလိုက်ပြီးတော့မှဒီဆရာလုပ်ခဲ့တယ်အဲ့ဒါအပြင်ဟာလာအတန်းထဲမှာလည်းကိုကဒီအခုတို့အသုံးပြုတဲ့ဒီ online timer လေးတွေကို sharing လုပ်ပေးတယ်ဆိုတော့ဒီဟာလေးနဲ့ပဲဟာလာဒီ AI ထဲမှာလည်းတချို့ဒီခေါင်းစဉ်တွေဆိုရင် timer တွေပါတာပဲဆိုတော့ဒီ timer လေးနဲ့ကို self control time management လုပ်တတ်အောင်လို့ကိုတို့ကသိချင်တာပြောပြခဲ့တယ်ဆိုတော့အဲ့တိုင်းလေးလိုက်ပြီးတော့မှလုပ်နိုင်တာကဒါအရင်ကောင်းတယ်ပေါ့နော်နောက်တစ်ခုကတော့ encourage ဖြစ်အောင်လို့ဟလာကိုတို့ပြောတယ်အကောင်းဆုံးတော့ချက်လေးတစ်ခုအနေနဲ့ဆိုရင်ဗာလေဒီ sample အတွက်ကိုတို့တွေ booking လုပ်လိုက်တယ်ဆိုတော့ဒီမှာ exam fees ပေးထားပြီးသားဖြစ်တဲ့အတွက်ကတော့ကိုကပူဘရောမှာတော့စာလုပ်ဖြစ်သွားတာ okay ဆိုတော့ဒါကလေ short ထွက်လို့မရတဲ့အကြောင်းချက်တစ်ခုဖြစ်သွားတာပေါ့ okay ဆိုတော့နောက်တစ်ခုအနေနဲ့ကတော့ဒါကတော့ကိုယ့်ရဲ့ထင်မြင်ချက်လေးပေါ့အခုဒီ 𝐂𝐴𝐴 ကိုအသုံးပြုပြီးတော့မှတို့တွေလေ့ကျင့်ခဲ့တယ်ဆိုတော့သင်ကြားတဲ့တစ်ချိန်တစ်လျှောက်လုံးမှာလေပထမဆုံးရက်ကနေဟလာစံပွဲမဖြေခင်ရက်အထိတို့ရဲ့ 𝐂𝐴𝐴 ကိုပဲအသုံးပြုပြီးတော့မှလေ့ကျင့်ခဲ့တယ်သင်ကြားခဲ့တယ်ဆိုတော့ဒီစံပွဲအတွက်လိုချင်တဲ့ desires ကိုရခဲ့တဲ့ပုံမှာ 𝐂𝐴𝐴 ရဲ့ဟလာဒါကိုရရှင်းပြတဲ့ဟာတွေရဲ့အပြင်မှာပေါ့ 𝐂𝐴𝐴 ရဲ့ကုညီမှုကညီလေးပုံမှာဘယ်လောက်ထိတာသွားခဲ့တယ်လဲ 𝐂𝐴𝐴 ပေါ်ဟလာဒီအသုံးပြုရတာနဲ့ပတ်သက်ပြီးတော့ဘယ်လိုများထင်မြင်ချက်လေးတွေရှိလဲဒါလေးလည်းနည်းနည်းလောက်ပြောပြပေးပါဦး
ဟုတ်ဟို alchemist AI ကတော့ဟိုဒီတကယ် actual test နဲ့ပေါ့နော်တကယ် test နဲ့အဲ့လောက်ကြီးမကွာဘူးပေါ့နော်ဒီတူတယ်လို့ပြောမှာပေါ့ပြောတကယ်အဲ့လိုမျိုးဒီ test ကအဲ့ AI ကရန်ကောင်းတယ်လို့ထင်တယ်ပြောဟာပေါ့နော်ဒီ AI နဲ့လေ့လာလို့ဒီသူတို့ဆရာဒီ alchemist တုံးတဲ့ AI ကဟိုဘယ်လိုပြောမလဲresearch တွေလည်းအများကြီးလုပ်ထားတဲ့အကြောင်းဖြစ်တဲ့အခါကျတော့ပေါ့နော်ဟိုတကယ် actual test နဲ့ပေါ့နော်ကျွန်တော်စံပွဲဖြေတဲ့အခါမှာလည်းထိုမတူတာကြီးအမျိုးမရှိဘူးပေါ့နော်ဒေတာလေးကိုစစ်ဆက်လုပ်ထားတဲ့အခါကျတော့တကယ်စံပွဲဖြေတဲ့အခါမှာလည်းပေါ့နော်ရင်းနှီးသွားတယ်ပြီးတော့ဆရာတို့ပြောသလိုဟိုလေ့ကျင့်ဖန်များတဲ့အခါကျတော့ကိုယ့်ရဲ့ဒီ desire score ကိုရသွားတာပေါ့နော်ဟုတ်အဲ့လို AI ကတော့ဟုတ်တယ်ကောင်းတယ်လို့ပြောအောင်ဆိုတော့ဒီလိုသဘောမျိုးပေါ့တို့တွေဟုတ်ရှောက်နေကြလမ်းကိုဘယ်အချိန်ထရှောက်ရဲတယ်ဆိုတော့ဒါကပြဿနာမရှိဘူးတက်တောင့်တက်တာပဲသွားလို့ရတယ်ဆိုတဲ့ပုံစံမျိုးဖြစ်အောင်လို့ကိုတို့ရဲ့ research based data တွေပေါ်မှာအများကြီးပေါ်မှာမူတည်ပြီးတော့မှ alchemist AI ကိုဖန်တီးထားတယ်အဲ့ဒါအပြင်ဒါဒီ alchemist AI နဲ့မှာရှိတဲ့ question bank နဲ့မှာရှိတဲ့ဒီမေးခွန်းတွေအကုန်လုံးကလည်း PTE Samuel Peer Centers of English ရဲ့ဒီမေးခွန်းဟောင်းနေတဲ့ကနေပဲကိုတို့ပြန်ပြီးတော့မှအသုံးပြုထားတာဖြစ်တဲ့အတွက်ကိုအတွက်ကတော့ဒီ Samuel ရောက်တဲ့အချိန်မှာလုံးဝကိုတက်တောင့်တက်တာရှိနေတာကိုတို့တွေတွေ့ခဲ့ရတယ်ပေါ့ Okay ဆိုတော့နောက်တစ်ခုကိုမေးချင်တာကတော့ကိုကတော့မေးချင်တာတွေများနေတယ်ပေါ့ဆိုတော့မေးချင်တာတစ်ခုကတော့ဒီလိုမျိုးခုနကတော့ပထမဦးဆုံးပိုင်းမှာညီလေးပြောခဲ့တဲ့ဟာကဘာကြောင့်မလို့ 3 man class ကိုရွေးချယ်ဖြစ်ခဲ့တယ်ဆိုတာကိုရှင်းပြပြီးသွားပြီဆိုတော့အဲ့အတွက်ကျေးဇူးတင်တယ်နောက်တစ်ခုအနေနဲ့ကတော့ဒီကိုယ့်ရဲ့ဒီ 3 man class ပေါ်မှာရွေးချယ်ခဲ့တဲ့ရွေးချယ်မှုပေါ်မှာရောဟုတ်လားဘယ်လိုများသုံးသက်ချင်ပါသလဲကိုကရွေးချယ်မှုမှန်ကန်တယ်လို့ပြောချင်လားဒါမှမဟုတ်ဟုတ်လားဘယ်လို sharing လုပ်ချင်တာလေးတွေရှိတယ်ဒါလေးရောနည်းနည်းလောက်ပြောပြပြတော့ဟုတ်ကျွန်တော်တော့ကိုရွေးချယ်တာတော့ဒီနောင်တမရဘူးပေါ့နော်ဘာလို့လဲဆိုဟို3 month ရွေးလိုက်တာကျွန်တော်အဲ့လောက်ကြီးလဲဟိုကိုအရန်ကြီးဟို stress ဖြစ်အောင်ပေါ့နော်အဲ့လောက်ကြီးမဖြစ်အောင်လဲဖြစ်သွားတယ်ပေါ့နော်ဒီ stress တွေအရန်ကြီးမများသွားဘူးကိုကအချိန်ပုံမှန်လေးလုတ်ဖြစ်သွားတယ်အချိန်က3လဆိုတော့လေပြောတဲ့ဆရာမတို့နဲ့ဒီဆရာတွေနဲ့အတူတူလေ့ကျင့်တယ်ပြောအတန်းထဲမှာလုပ်တယ်ပြောပြန်လှန်လုပ်တဲ့ခါကျတော့အင်စာတွေလည်းဒေတာလေးနည်းနည်းချင်းစီပေါ့နော်ကျွန်တော်အင်စာလေးတွေကိုဟိုဒီတနေ့မှာဥမာဆိုရင်ဒီ repeat sentence ဆိုရင်ဆရာမကဒီတစ်ပတ်အတွက်ဆရာတွေကဒီတစ်ပတ်အတွက်အပုတ်50ပေးတယ်ဆိုရင်တော့ဒီတောက်ကြနေမတိုင်ခင်မှာထပ်ခိုင်းနေဆိုရင်တနေ့မှာ10ပုတ်နှုံးနဲ့ပြီးတော့ကျန်တဲ့ဟာတွေလည်းအမျိုးခွဲခြားပြီးတော့ပုံမှန်လေးပေါ့နော်ဒီဒီအဲ့အပုတ်ချင်းစီကိုတနေ့ကိုတစ်ခါရင်းနဲ့အဲ့ repeat sentence ကြီးကိုပဲလုပ်သွားတာမဟုတ်ဘဲနဲ့အဲ့လိုမျိုးခွဲထားတယ်ပြီးတော့အဲ့လိုမျိုးခွဲထားတယ်ပြီးတော့နည်းနည်းချင်းစီသွားတဲ့ခါကျတော့ကိုလည်း stress မဖြစ်သွားစေဘူးပြီးတော့ကျန်တဲ့ကိုယ့်ရဲ့အလုပ်ဒီတခြားအချိန်ပိုင်းပေါ့နော်ပြီးတော့ relax ဖြစ်အောင်လို့ဟိုဒီနားချိန်တွေလည်းရှိသွားတာပေါ့နော်အဲ့ခါကျတော့ကိုရွေးချယ်တာမှန်ကန်တယ်လို့တော့ကျွန်တော်ကတော့ထင်တာပဲပြီးတော့တကယ်ဟိုခရီးသွားတဲ့ခါတွေခရီးလဲသွားနိုင်တယ်ပြီးတော့ဒီကျန်တဲ့အချိန်လေးတွေမှာလည်းနည်းနည်းချင်းစီနဲ့လှုပ်ဖြစ်သွားတာပေါ့နော်အဲ့ခါကျကိုယ့်အတွက်ကျမ်းမာရေးအတွက်လည်းအဲ့လောက်ကြီးမထိခိုက်သွားဘူးဒီဆိုကောင်းတယ်လို့ပဲပြောမှာဟုတ်ဆိုတော့ကိုယ်အနေနဲ့ဟလာ challenging ဖြစ်တာကကျမ်းမာရေးပြဿနာလေးလည်းရှိနေတယ်ဆိုတော့တခြားလုပ်ငန်းကိုင်ငန်းတွေလည်းရှိနေတာတော့မှဒီ 3 man class ပေါ်မှာရွေးချယ်မှုမှန်ကန်ခဲ့တဲ့အတွက်စာလုပ်တဲ့ချိန်အတွက်လည်း stress မဖြစ်ခဲ့သလိုတစ်ဖက်ကဟာလာဒီ daily life အတွက်လည်းပြဿနာမရှိခဲ့ဘူးပေါ့နော်ဆိုတော့ဟုတ်ပါပြီဆိုတော့ကိုကလည်းရွေးချယ်မှုမှန်ကန်ခဲ့တယ်အဲ့ဒါအပြင်ကိုယ့်ရဲ့ဟာလာဒီနေ့စဉ်နဲ့အမျှစူးစမ်းအားထုတ်မှုရှိခဲ့လို့လေဒီအမှတ်ကရလာတာဖြစ်တဲ့အတွက်ညီလေးကိုဟာလာ congratulation ဆိုတာကိုတကယ်လေးနက်နက်ပြောချင်ပါတယ် okay ဆိုတော့နောက်ဆုံးမေးခွန်းတစ်ခုအနေနဲ့ကတော့ဒီနောက်ကနေထက်လာပြီးတော့မှ join ခြင်းနဲ့ PT Samuel ကိုဖြည့်ဖို့ပြင်ဆင်နေတဲ့ဟာလာဒီဖြည့်ဖို့ကြိုးစားနေတဲ့တခြားညီကိုမောင်မတွေကိုလည်း suggestion ပေးခြင်းsuggestion လေးတစ်ခုလောက်ပြောပြပေးပါအောင်ဆိုတော့ဗာများ suggest လုပ်ချင်တယ်လေပေါ့နော် okay
PD ကတော့ဒီဟိုကျောင်းရောပေါ့နော်ဒီ PD test ကအများလက်ခံတဲ့ဒီ university အများကြီးလက်ခံတဲ့test ဖြစ်တဲ့အတွက်ပေါ့နော်ဒီ PD ကလည်းကိုယ့်ရဲ့ online မရင်းနှီးတောင်မှဒီဆရာတို့ကျောင်းမှာပေါ့နော် 𝐿-𝐶hemist ကျောင်းကိုတက်တယ်ဆိုတော့လုံးဝကိုယ့်ရဲ့ desire score ကိုရနိုင်မယ်လို့ထင်တယ်ပြီးတော့ကိုယ့်အပိုင်းမှာလုပ်ရမယ်အပိုင်းပေါ့နော်ကိုယ့်အပိုင်းမှာစူးစမ်းထုတ်မယ်ပြီးတော့ဒီကိုယ့်အပိုင်းတာဝန်မလေးဟာဖို့ပေါ့နော်အဲ့ဟာလေးတော့ပြောချင်တယ်အဲ့ဒီခါကျရင်𝐿-𝐶hemist ရဲ့တင်ကြမှုတွေအရန်ကောင်းတယ်အရန်ကောင်းတဲ့ခါကျတော့ကိုယ့်ရဲ့ desire score ကိုရနိုင်မယ်လို့လည်းထင်တယ်ပြီးတော့ PTE test ကိုဖြေကျန်တဲ့ IELTS ပို TOEFL တို့ထက်တော့လွယ်တာတော့မဟုတ်ပေမဲ့ဒီဆရာတို့ research တွေဆရာတို့ညွှန်ထားသလိုပေါ့နော်ဒီtemplate လေးပြီးတော့အလုပ်ပေးထားတဲ့ဟာတွေကိုတေချာလေးလေ့ကျင့်မယ်ဆိုတော့လွယ်ကူတဲ့ဒီ test တစ်ခုဖြစ်တယ်လို့ကျွန်တော်ကတော့ထင်တယ်အဲ့ခါကျတော့အားလုံးဒီ test ကိုဖြေချင်တဲ့သူတွေအတွက်ကတော့ 𝐿-𝐶hemist ကိုလည်း highly recommend ပေါ့နော်ပြီးတော့ဒီ test ကိုဖြေချင်တဲ့သူလည်းဒီအများကြီးလက်ခံတဲ့နိုင်ငံတကာလက်ခံတဲ့ဟာဖြစ်တဲ့အတွက်ဖြေစေချင်ပါတယ်ဟုတ်ဒါပဲဟုတ်ကဲ့ပါဆိုတော့ကျေးဇူးအများကြီးတင်ပါတယ်ညီလေးဆိုတော့ဒီညီလေးပြောသွားတဲ့ပုံစံအရဆိုရင်ဟလာဒီ research based data တွေရဲ့ tips and trick တွေအများကြီးရှိတယ်ဒီ information တွေ knowledge တွေကိုပူးပေါင်းပြီးတော့မှတို့တွေ sharing လုပ်ပေးတယ်ဆရာဆရာမတွေရဲ့အဲ့ဒါအပြင်ဟလာတစ်ဖက်မှာကိုယ့်အတွက်အရန်ကိုအထောက်အကူဖြစ်မဲ့ academic AI ရင်နောက်ပြီးတော့မှကိုယ့်ရဲ့ဒီစူးစမ်းအထောက်မှုတွေဒီ၃ခုလုံးပူပေါင်းပြီးတော့မှတို့တွေဟာလာဒီ3လလောက်အချိန်ယူပြီးတော့မှစူးစမ်းလိုက်တဲ့နောက်မှာတော့လိုချင်တဲ့ design school ကိုရောက်သွားပြီးဆက်ပြီးတော့မှကိုရှောက်လဲမဲ့ journey အတွက်ရှေ့လျှောက်မှာလုံးဝအခက်အခဲတွေမရှိဘဲနဲ့ကိုမျှော်လင့်ထားတဲ့ပန်းတိုင်းကိုအမြဲဆုံးရှောက်လန်းနိုင်ပါစေလို့အကိုကလည်းညီလေးကိုဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ဆိုတော့ကျေးဇူးအများကြီးတင်ပါတယ်ညီလေးဟုတ်ကဲ့ပါပြေးဆုနေပြပါစေဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ပြီဟုတ်ကဲ့